ာမှာတားနာမရတော့မကောင်းဖြစ်ပါတယ်။တားတက်12နှစ်ဖြစ်ပါတယ်။တားစကိတ်ကြီးပြတာတော့တားပြတာတော့ငယ်လေးတည်းစကိတ်ဝယ်ပြီးပါတယ်။တားမဒီနားမှာစကိတ်ဝင်လာခွင့်တော့တားအမြန်သွားစီးပြပါတယ်။ဒီဘက်မှာတော့5ရက်အကြောင်းတန်း2ရက်လောက်ကထောက်ကြံထောက်ကြံမှာသွားစီးပြထောက်ကြံပြန်လာပြီးအိမ်မှာလည်းအမေဝိုင်းကြည့်လို့ပြီးပါအမေကလည်းအရင်ကြိုးတော့ဒီကအဲ့လိုစကိတ်သင်တော့အားပေးလားအားပေးပါမယ်သူ့ဖေရောပဲအားပေးပါမယ်ဒါဆိုဒီဖင်းဖိုင်လေးမှာအကွက်ဆန်းဆန်းလေးပြောင်းပြပါတယ်ညီကောင်မောင်တွေကအားလုံးလည်းတောက်ဗိုတင်လေးမြတ်မြတ်ပေးကြကျေးဇူးတင်ပါတယ်ပြည်သူများခင်ဗျာကျွန်တော်တို့ရဲ့ပြိုင်ပွဲဝင်ကတော့အသက်တာငယ်ပေမဲ့သူ့ရဲ့ရည်ရွယ်ရာအိမ်မက်လန်းတွေကိုရဲရဲရင်ရှောင်လန်းနေတဲ့ပြိုင်ပွဲရဲ့အတူဖြစ်ပါရယ်ခင်ဗျာမမရင်ချစ်ဆက်ကောင်းတဲ့ညီလေးရဲ့နာမည်ကတော့ကောင်းထက်လို့ခေါ်ပါရယ်ဆက်လက်အားပေးစေချင်ပါရယ်ခင်ဗျာဆိုရေပြောပါအောင်တင်ကြီးအဲ့လိုစကိတ်စီးဖို့ဆိုတော့လွယ်တဲ့ကိစ္စတော့မဟုတ်ဘူးတော့မလွယ်ပါဘူးအားကြောင့်ကျွန်တော်ကတော့ပြောသွားတာပါတကယ်ကိုရဲရဲနဲ့ကလေးငယ်ပါအခုလိုမျိုးလူပေါင်းများစွာရှိမှတကယ်ကိုသူ့ရဲ့ယုံကြည်မှုကိုရဲရဲချင်းရှောင်လိုက်နေတာတကယ်ကိုချစ်ကြည့်ပါရခင်ဗျာမမရေဒီတော့ကုမောင်ရဲ့တုံ့တမှုကိုစပြီးတော့မေးပြစေခင်ဗျအဲသူ audition မှာလည်းပြောပြပါတယ်ဒီလိုမျိုးအဆုံစံများလေးကစားရတဲ့ကစားနည်းကိုအရင်အားပေးတာကကျွန်တော်တို့ကဟိုဖြစ်ပါတယ်ကလေးရဲ့အိမ်မက်တွေကိုပေါ့နော်မိပါတယ်ပံပိုးပေးတာအတွက်ကျွန်တော်အရင်အားပေးပါတယ်ပြီးတော့ဒီလိုမျိုး stage ကသူ့အတွက်တကယ်တော့ပုံမှန်ကျင့်တဲ့ခွင့်မဟုတ်ဘူးလေအဲ့ဒီပုံမှန်သူအကောင်းဆုံးဖြစ်အောင်လုပ်ပြရတယ်အကောင်းဆုံးကြိုးစားတယ်အဲ့ဒီအတွက်လည်းသူ့ကိုချီးကျူးပါတယ် voting နေအများကြီးရပါစေနော်ကျေးဇူးတင်ပါတယ်တကယ်ကြီးတင်ပါတယ်သူ့ရဲ့ပြောင်းလဲမှုလေးတွေတွေ့တာတွေ့ပါတယ်တကယ်ကြီးပြောပါအောင်ဆက်ဆက်ဦးဆုံးလာပိုင်တဲ့ချိန်မှာစပင်ကရွှေရောင်နဲ့နှစ်ခွင်းနေပါနဲ့ဒါပေမဲ့အခုချိန်မှာလို့မဟုတ်တော့ဘူးဟုတ်တော့ဘူးနော်အင်းပုံစံလေးကစပြောင်းလာပြီနော်အဲနော်ဟုတ်ပြီဗျာကဲအဲ့ဥတီဥတီဟုတ်ကဲ့တကြံပြီးွားလို့နေမှာပေါ့နော်ဟုတ်ပဲဗျာဟုတ်လားဒါဟုတ်ပါလေအဲ့လိုခြေတော့နှစ်ဖက်မှာဘိန်းအများကြီးမပြောပါနဲ့ပေါင်ကြားထဲမှာနှစ်ဘိန်းပြီးညက်ပြီးစီတော့ငငယ်တော့ကလေဘယ်လိုလုပ်စပိန်စီးတာဘုရားဆယ်ဘိန်းစပိန်စပိန်ကြားရဲဆိုတာနဲ့ဘိန်းကိုမမြင်တော့ဘူးငါပြောတာဘာလို့လဲတော့ဒီနော်ဘာမှမသိနော်ဘိန်းပေါင်ကြားရဲဘိန်းညက်စီးတာတော့မှပိုပြဲဒီကွဲဖြစ်တယ်မလွယ်ဘူးစပိန်စပိန်စပိန် sorry ပါဒီဘာသာကငါနားလေပါတယ်မင်းတို့ရှောက်ဘာသာမှပြန်ပါလားကတော့တပြည့်စီးတင်သွားတာ Okay voting နေအများကြီးရပါစေကျေးဇူးတင်ပါတယ်ဦးတည်နေသက္ကနာတော့ထုတ်မိတာကိုမှားတာကျေးဇူးတင်ပါတယ်ခင်ဗျာကဲဒီမွေးရဲ့ comment ကိုလည်းကြားချင်ပါတယ်ခင်ဗျာကလေးလေးစင်ချင်းချင်းလေးမှာရအောင်သားလေးအစွမ်းနေပြသွားတယ်အနမူကစစ်ပူတာဒီရကျင်းတော်လေးသားလိမ့်ကြမအောင်ရမ်းစစ်ပူသွားတာပဲသားရဲ့
ซอบายตาเมียววายกูบีลงไปได้เห็นเนาะอันโมยังฉิดตัวเลยเนาะมีบ่าววายกูลงไปได้ตามมีเนี่ยโจทุกข์ขันษามาบ่าไอ้ตัวตาลีปุฏินี่อัญญายะบ่าสิพี่เจซิเนี่ยดีบ่าสิมีดีเนาะโอเคအဲ့မောင်ချွေးစာနေနော်ဘာမှပြောချင်မှသိတယ်ခင်ဗျအားလုံးပြောတာစုံနေပြီနော်တတမမစိတ်ပူနေအစင်နေရလဲချင်းနေပြောချမ်းမြင်ရလဲအရန်ချောနေတော့လေမထိနိုင်မအောင်ဆိုတာဓမ္မတာအကောင်းဆုံးလုပ်သွားနိုင်တယ် voting နေအများရပါစေနော်ဒီစင်နေဒီပါစေဒီလေโอเคပါကျတော့တော်ချောတယ်ဥတည်နေပါတော့ချောတယ်ချောရဲ့ဟုတ်တယ်ဟုတ်သည်တက်စီကျင်စရာကြီးဟောဆိုဆိုစပိတ်ကိစ္စတော့ပြောလိုက်တာဟုတ်ပြီ။ဒီရစီကျင်နေပြီ။โอเคပါခင်ဗျာ။โอเคပြည်သူများခင်ဗျာဒီကိစ္စကိုကြိုးစားတော့ကျွန်တော်တို့